ตาซีก็นี่ซูจาเมเปียวจาเมกานามาแชมเป้บုတ်ลีจโนตะชินเนสุยะเกเรชินเนมินเตียวโมเดลโลกาเรวนยอกปีกามาอะคูรอกอกคางิงกาตะชินอัลบัมตะคูโกออโตบา14มาเมสเซไลไปเรลูยายกาบเวฮาบลูตะชินมูรีเลโมเดลปะเวแฟชั่นบวยรีกาตุ้ยเยอดิกาซีบวายิဖြစ်နေပြီမဲ့တကယ်ဝါသနာပါတာကတချင်းဆိုတာဖြစ်တယ်လို့ရှင်နေမင်းကပြောပါတယ်။တချင်းဆိုတာပြင်ဝတ္ထုဆောင်မတွေလည်းရေးတယ်လို့ဗီဒီယိုရိုက်ကူးရေးဘက်လည်းရှင်းလန်းကျင်သူဖြစ်ပါတယ်။အခုတော့သူ့ရဲ့ပထမဆုံးအယ်ဘမ်ဖြစ်တဲ့လူရိုင်းကဝဲမှာ rock နဲ့ပေါ်တချင်းတွေအပါအဝင် rap မတဲ့တဲ့ပုံနဲ့စုစုပေါင်း10ပုတ်ပါဝင်တယ်လို့ဆိုပါတယ်။ rock တချင်းတွေနဲ့အတူစိတ်ကူးတွေမြူးကြွပြီးလူရိုင်းတွေမီးပုံပွဲလုပ်ပြီးကကြတဲ့ခံစားချက်နဲ့ကိုက်ညီနေတာကြောင့်ဘာကိုစိတ်ကူးရေးဖွဲ့ခဲ့ပြီးmusic video လုတ်တဲ့အခါကျရင်လဲသူ့အတွက်အများကြီးတရုပ်ဆောင်လို့ရတာကြောင့်ဒီကောင်းစင်နဲ့လုတ်ဖြစ်သွားတယ်လို့ရှင်နေမင်းကဆိုပါတယ်ကျွန်တော်က rock တွေကြိုက်တဲ့အခါကျတော့ rock တိုင်းစင်လေးတစ်ပုဒ်နားထောင်လိုက်ရတယ်အဲ့ဒါလေး copy လေးပေါ့နော်အဲ့ဒီချင်းလေးကအရန်ကောင်းတယ်ကောင်းတဲ့အခါကျတော့သူ့ရဲ့ချင်းရဲ့ဟိုပုံစံလေးကလည်းမြူးကြွကြွလေးနဲ့ဟို beat လေးတွေကလည်းဟိုတော်တော်မိုက်တာပေါ့နော်အဲ့တော့ကျွန်တော်မျက်စိမှာမြင်ကြည့်လိုက်တဲ့အခါကျတော့အဲ့ဒီတန်စင်လေးတွေနဲ့ဒီလူရိုင်းတွေဟိုပျော်ပြီးတော့ကကြအလားနောက်တော့သူတို့ဒီ new wave ပဲလုတ်ကြတဲ့ mood လေးနဲ့ကကြိုက်နေတယ်အဲ့တော့ကျွန်တော်အဟုတ်ပြီအဲ့ဒါဆိုတော့ဒီလူရိုင်းနေတဲ့ဘာဝ natural လေးကိုကျွန်တော်ရေးမယ်ဆိုတော့လူရိုင်းကပွဲဆိုတဲ့ title လေးနဲ့ကျွန်တော်ရေးလိုက်တာပေါ့လူရိုင်းကပွဲဆိုတာလေလူစိတ်ဝင်စားနိုင်တာပေါ့ interest လည်းဖြစ်တယ် force လည်းကောင်းတယ်နောက် VCD ရရင်လည်းဟိုအတွက်အများကြီးလှုပ်လို့ရတဲ့ပုံစံမျိုးပေါ့အဲ့တော့ကိုလူရိုင်းကပွဲဆိုတာကိုကျွန်တော် title တင်လိုက်တာပေါ့လူရိုင်းကပွဲ album မှာ drum တိခတ်တဲ့ကိုဖိုးတက်ကတော့စနစ်ပုတ်ဖန်တီးထားပေမဲ့ဒီ album အတွက်စေဖို့ပဲရွေးချယ်ပြီး copy လဲပါသလိုကိုပိုင်တန်စင်လဲပါဝင်တာကြောင့်ဒီ decide တိခတ်ရတယ်လို့ဆိုပါတယ်သူတို့ရဲ့ Volcano Band ကဒီ album နဲ့ပထမဆုံးတီးပြစ်တာဖြစ်ပြီး Harmony ကတော့ခင်မြတ်မွန်တို့အဖွဲ့ကကူညီထားတယ်လို့ပြောပါတယ်ဒီမှာကျွန်တော်တို့အားလုံး12ခုတီးရတော့12ခုပေါ့ဒီကတည်းက7ဘုံလောက်တင်ရှင်းတယ်အားလုံးအုံကျုံလည်းပါတယ်ပြီးတော့ copy လေးကောင်းတာတော့အုံကျုံအောင်ကိုပိုင်လုံးလက်ထိုး wifi ပြင်းလို့ကောင်းတာအပိကြတော့သူနဲ့တစ်သက်ကြောက်တော့လိုက်လိုက်တော့ဒီတီးရစာမှုကစာတော့ဒီမှာလည်းအဲ့လိုရှိရပါဘူးဒီဘက်ကဘယ်လိုလဲဆိုတော့အဲ့လိုဒီစီးတီးတော့မှပဲစပြီးတော့ပြည့်တဲ့ဖန်ဖြစ်တော့တယ်ကိုရဲမှာဟာမလို့ကြောက်တော့ဟိုမတ်တုံးမှာခွဲရစာရှင်နေမင်းရဲ့လူရိုင်းကပွဲကိုလာမယ့်အောက်တိုဘာ26ရက်နေ့ကျရင်ပြည်သူရင်မြန်မာစတင်ရောင်းချမဲ့ promotion ပွဲကိုလည်းကျင်းပမှာဖြစ်တယ်လို့ဘိုဘိုအန်တာတိတ်မန့်ကနေတနိုင်ငံလုံးဖြန့်ချိမယ်လို့ဆိုပါတယ်